ตู่มาเดี๋ยวเลยอาไปจ๋าวันราชินญีกูอ้ายไปเปียเนาะตาตายิสุเลยชုံนี้แล้วบ่แม่เก้เว้ยซ่าไปเนาะตาตายิซ่าไปบ่าเก้ตาตายิซ่าไปเววาขึ้นด้วยคนคนไล่อ๋อบ่าอีรอบนี่เฮ้ยเล่อกับลูซ่าไปบ่าก๋องมาเนาะตาตายิละอ๋อบ่าเนี่ยโอ้ท่านดาวไม่ไปจนวันสอบไม่สอบเยอะด้วยเนาะตัวก๋องมาเนาะกับบลูละอ๋อบ่าละอ๋อบ่าเฮ้ยเนี่ยโอ้ละอ๋อบ่าเปียเก้กับบลูซาบิเวว่าเนาะละอ๋อเว้ยเปียเฮ้ยเนี่ยโอ้ก๋องมาเนาะกับบลูละอ๋อบ่าละอ๋อบ่าเฮ้ยตายแล้วมัดไม่ได้บ่เนาะละอ๋อบ่าเก้กับบลูซาไปไปตัวบ่เว้ยเนาะละอ๋อเว้ยเปียเฮ้ยโอเคกูละอ๋อคลีเล่นไหนวะกูตุยอ่ะจ่อยเนาะคลีเล่นไหนวะบ่าเปียก๋องมาเด้ตะตายีจะมาซะอย่าพี่เนาะวันละบ่าตะตายีก๋องสเกลแล้วตะเกก๋องเลยเนาะวันละบ่าตะตายีจะมาซะอย่าเนาะแกตะตายีซาไปตะลงป่าวพี่เนาะดูละบ่าดูละบ่าเปียแกกับลูอำ่ไม่ได้บ่เนาะตะตายี2หมัดบ่าเนาะดูละบ่าอูเปียงกะเลยกะซาตมะนี่ก็คลีเล่ๆเล่นနိုင်เล่มาเล่นနိုင်นะอยู่เนาะ2เล่น2เล่บาชิมาอีปวยก็บลูขึ้นมาแล้วไม่รู้แกตะตายีซาเปกะลงทับปอกเปียเนาะ3เล่บา3เล่บา3เล่บาเปียเล่ปวยเนี่ยเราดีปวยพี่เนาะเราเดี๋ยวปวยตัวนี้ปวยเนาะเดี๋ยวโอเคเล่มานี่နိုင်วะเลยเนาะอัปเดตกันได้နိုင်วะเนาะกูสนใจอีก๋องมาเนาะกับบลูละ3บ่าละ3บ่าโกคลาลี่อ่ะขับอยู่อ่ะเนาะโกซ้ายปั่นนี่นายว่ะเนาะโกคลาลี่นายว่ะบ่าเนาะมุฒิโยนายว่ะเลยเนาะอะเท่แต่มันเกกับบลูซ่าไปบ่าเนาะละ3บ่าบีว่ะบีเกกับบลูตะมัดซ่าอย่างนี้เนาะ1 3บ่าอู้เปียงเนาะเปียงนี่ตุ๊กละไหนโลเด้เอ๊ะไอ้ลอกนี่แหละไม่รู้ดิเนาะสุยามาเปียงไม่ไหนมาเว้ยเนาะลอลอเสร็จแล้วอะเส้นไหนออกมาสิครับเนาะสุยามาลงๆแล้วๆเปียงไหนมาบ่ากูนี่เนาะเกกับบลูซาไปไปโตเลยเว้ยเนาะ3 1มาเนาะ3 1มาเมลามามาหมดเนาะ3วะมาเซจิงก็ตะไตตะเมอกูนี่ซ่าก็เนาะนายเมเปียเนาะ3วะมามีวาบีก๋องมาเนาะตะตายี4วะมาตะตายีตะมัดตัดตัวเปียเนาะ4วะมาเปียวะมาเฮ้ย4วะ4วะมา4วะมาวันโฟบาก็จีซ่าไปบาโอเควันโฟบาโอเคกูซีดูซอยเฮ้ยวันโฟวันโฟบาวันโฟบาเนาะช่องเนาะก็หอบไปเนาะดาตรุโอเคบานี่เลยซุดีอ่ะไปนี่บาเลยไอ้เอ๋ยตรุขอซีเนาะตรุใช้ลูกเปล่าจ่ะกูนี่เนาะก๋องมาตะตายียาดีกว่าซ้ายวะซ้ายเฉยมา4วันมา4วันมาครับเนาะโอเคญาตาลีโอเคมาครับพี่เห็นพี่เห็นนี้ดูล่ะมีว่ะพี่แก1 4วัน4ซ้ายเฉยมาซ้ายเฉยมา1 4วะเฮ้ย1 4เอ้ยชုံแท้ตินนี่เนาะชုံให้ถั่วมากูนี่เนาะกัดจีชုံแล้วถั่วมาตะตายชုံแล้วถั่วมาเนาะกู
ကောင်းပါနော်တတကြီး4ဝမ်းပါ4ဝမ်းပါဆောက်ချေ4ဝမ်းပါ Ready 4 20လားမသိဘူးနော်တယောက်ကြီးက20ပါဗျာအော်4ဝမ်းပါဆောက်ဝမ်းပါကြည့်လေကဲရှဲလာခေါ်ပါယူနော်တတကြီးစာပေကြားလဲဆိုပြီးတော့ဒါမဲ့လဲတိုင်ထိလာတော့မပြောတယ်နော်သူရှဲလာခေါ်တာပြန်နော်ပြန်ကြည့်ပြီဗျာကဲ41ကိုရှဲလန်းခေါ်ပါပြီတတကြီးဟုတ်ကဲ့အင်္ဂါသားတိုက်ဖွားကြီးဒီပွဲစဉ်ပြီးတော့၄ရောက်တဲ့ပွဲစဉ်တွေခတ်မယ်နော်ဇော်ယူနိုက်တက်ရဲ့ဇော်လူငယ်အသင်းရဲ့၄ရောက်တဲ့ပွဲစဉ်တွေပါနော်တယောက်ကြီးဝင်ကြီးကဘယ်လောက်လဲဝင်ကြီးမပေးရပါဘူးနော်မျိုးလေးပွဲခလေးလေးနိုင်သွားတယ်အကူကြီး Friday ပွဲမပြီးသေးဘူးဗျ Friday ကဒီပွဲပြီးရင် Friday ပွဲပဲเนาะ၄ရောက်တော့ပွဲပြီးတော့သူတို့ Friday ပွဲခတ်မယ်เนาะဒီပွဲပြီးရင်၄ရောက်တော့ပွဲခတ်မယ်၄ရောက်တော့ပွဲရင် Friday နဲ့အငွေကောင်နဲ့ပွဲရှိရပဲเนาะအဲ၄ရောက်တော့ပွဲပြီးရင် Friday တို့ပွဲပြီးရင်တော့အောင်ကြီးနဲ့ရှေးမကြီးပွဲရှိရပဲเนาะအောင်ကြီးနဲ့ရှေးမကြီးပါအဲအောင်ကြီးနဲ့ရှေးမကြီးပွဲပြီးကြမ်းမှာအောင်သူဝင်နဲ့တော်စင်နဲ့ပါကြောက်ပါလေကံကြီးရည်ကြီးကြောက်ပါဒီလိုမျက်ပြပါပြောင်းလို့ရစ်ဖေးကောင်းတော့ရပြန်ကုန်လို့ရတယ်ပြန်ကုန်လို့ရတယ်တော်တော်မှတ်တယ်ကဲရှဲလဲတော့တတကြီးအောင်သွားတယ်လို့ပြောရမယ်နော်လိုင်းပေါ်ကျပါတယ်51ဖြစ်သွားပြီပဲနော်51ဒီပွဲပြင်နာမလို့ပဲနော်ကြီးသေးမယ်1 5ပါအဲကိုတိုးရောင်ရေမလောက်ဘူးဗျဟေး15 ပါကွာထဲတော့ညနေရှိရနော်ညနေသူတို့ခက်မဲ့လာပါလိမ့်မယ်နော်လောလောဆယ်တော့သူတို့မရှိသေးပါဘူးအဲ့အွှေ့မြန်ကဲ25ပါကဘူးတမတ်တက်ပြီနော် 25 ပါ25ပါကြားလာကြည့်ရစောစောတတားကြီးတော့တိုင်လေးနဲ့ထိသွားတယ်ပဲနော်အဲ့ဒါအကြောင်းပါဗျကောင်းပါနော်တတားကြီး52ပါแม่ไฟ2ป่ะไฟ2ป่ะเปลี่ยนๆด้วยนะนัมเบอร์ป่ะแม่ไฟ2ป่ะเนาะก้าวมาเนาะกัปบลู25ป่ะ25ป่ะซาวเช่25ป่ะเดดิกัปบลู25ป่ะ25ป่ะอะที่ปวยอ่ะ3ไหนรอบขึ้นมาเนี่ยครับใช่ป่ะ5ไปเฉยมา5 2ป่ะ5 2 ป่ะ5 2 5 2ป่ะใช่ป่ะเนาะช่องถั่วป่ะก้าวมาเนาะครับ2 5ป่ะ2 5ป่ะ25ပါဗျာဟုတ်ကဲ့ဦးချင်းကောင်ရေတယောက်တည်းကနေခင်းနိုင်အောင်ဒါခုနိုင်ထိုးလို့ခေါင်းမှာတော့တတားကြီး52ပါဗျာနော်တယောက်တည်းပြန်မလို့ဆောက်ပါတော့52ပါဟုတ်တယ်ကိုရေမှန်ကတော့52ပါဟုတ်တယ်ကောင်းတိုင်းဆိုရင်ကွာတက်တူက၄ရောက်တက်ပွဲပါနော်နောက်ဆုံးပိတ်ပွဲစဉ်လေနော်သူတို့ပွဲစဉ်၄ရောက်ပွဲနောက်ဆုံးပိတ်ပွဲစဉ်မှာနော်5 2 3နိုင်ကျော်ကျော်နောက်ပိုင်းမှာဖြစ်မယ်နော်3နိုင်နောက်ပိုင်းမှာ9ရောက်တော့2 5ပါကိုဆိုရည်ကျွန်တော်တို့ကုသိုလ်တော်ဖရာဝင်နေမှာပါကိုကြီးနော်မန်လေးတောင်ချင်းကကုသိုလ်တော်ဖရာဝင်နေမှာပါဗျ2 5ပါမျိုးလေးချုံသွားတယ်ခလေးလေးနိုင်သွားတယ်ဗျဘယ်ကနေမနေ့ကမိအောင်မိသွားပြီ
ကဲ35ဖြစ်ပြီနော်ကတ်ကြီးအမတ်တက်ပြီနော်35ပါမခတ်ဘူးကိုကြီးနော်ပတ်တန်ဝင်လို့မရပါဘူး35ဖြစ်နော်35ပါမထွက်သေးပါဘူးကိုထွန်းနိုင်လင်းကြီးကောင်းပါကော်ဘလူးရဲ့စာပေကတော့ line ပေါ်မှာတစ်လုံးပါဝါဖြစ်တဲ့အတွက်45ပါနော်ကော်ဘလူးရဲ့ရှီကုံစာပေတကယ်ကောင်းတယ်နော် line ပေါ်မှာ45ပါ45ပါတိုင်အောင်ပါเนาะဟုတ်ကဲ့ပါအခုရဲလင်းဆိုအပင်းနေပါကေဘလူးဟုတ်ကဲ့ပါကျေးဇူးများတယ်เนาะကေဘလူးပြိတ္တနေเนาะတိုင်ရင်ပြိတ္တနေเนาะဟုတ်ပါဟာဘယ်လေးလဲဘယ်လေး45ပါကောင်းပါစပြုတာစောင်းပါစောင်းချေ54ပါတတကြီးစပြုအဲကွန်မင်းသားကြီးရှေကုံထိုးလို့ရတယ်ဟုတ်တယ်ကွန်မင်းသားကြီးလာမပြိုင်ဘူးနော်ရက်ဆက်အဲ၄ရက်နေ့လို့ပြောတယ်ကိုအောင်ကြီး54ပါ45ပါကလေးလေးနိုင်သွားတဲ့အကိုကြီးမျိုးကြီးချုံမျိုးလေးချုံသွားဗျ။ဟဲ့။အောင်စီတော့တပည့်တယ်တင်ပါဗျ။မပါဘူးကိုစော်ကြီး။ကဲ W စာပေဝေးသွားတယ်နော်54ပါတတကြီးစာပေ။မ54ပါ။ဟဲ့။54ပါ။ကောင်းပါနော်ကပ်ဘလူး45ပါ။45ပါโอเคกูตีอ่ะซอยิ45ပါโอเคไปกันดิบ่กูมันได้ชีกุนแล้วโทรเลยอ่ะชีกุนแล้วโทรเลยอ่ะเอ๊ะแกก้าวมาเนาะตะตาเยปอกชิโอတော့กับบลูชีกุนน่ะเซลละเปลี่ยนปาวาพี่ตะมัดตัดพี่เนาะกับบลูมัดตัดพี่5 over แมตตู5 over กูมันได้3 1ไปขัดขึ้นนี่กูรู้เนี่ยไอ้อ่ะมา5 over กูบอกกูเช็ดจ๋าเนี่ยอ่ะมาเนาะตีတော့ก้าวสิครับမီးပြန်ပြီ5 over 5 over 5 over ခရိုတက်လို့မရရတယ်ကိုကြီးနော်စွမ်းတယ်လို့တက်ပါဗျရိုးထိုးပဲပြောတာကျန်တာကကုန်တက်ပါဘုခတ်ပါအောင်နော်ကိုတေယုံလေးကထုတ်ထူးထူး5 over 5 over ဟာ5 over 5 over ပဲနော်5 over မဲ5 overကဲကဘလူးရဲ့ရှေကုံစာပေကတော့ဖိုက်ချက်လေးထိုးလိုက်တယ်တကယ်ကောင်းသွားတယ်နော်6 5ဖြစ်ပြီနော်ကဘလူးအမတ်တက်ပြီနော်6 5ပါဟိုးခက်နေတဲ့ကြောင်းသားလေးရယ်နော်ယူနေ6 5ပါဗျာဒီအဲမချင်းမိုက်ပေါ့6 5 6 5ပါငါလည်းမပြင်းပါဘူးငါငင်းလို့လေအော်5 6ပါ5 6စာပေချင်းပါဟုတ်ချင်းမှာ5 6ပါကဲတတကြီး9မှတ်ကဘလူး6မှတ်ပါဗျာ5 6โอเคตะตาอีซาเปกะละเววะอยู่เนาะ6 5ပါဗျกัจจิซาเปกะ6 5ไล่เนี่ยสิงกะลาเนี่ยไล่มาเลยနိုင်ว่ะกูอีเนาะตะเกอะเต้ตันเลย6 5 14มัดตูပြီးတော့နောက်ဆုံးตะมัดมาไล่มาเลยနိုင်ว่ะเลยเนาะ15มัด14มัด5 6ပါตะเกญี่เหรอสิงกะลาละตะเกก้าวเลยဗျตูอ่ะဒါပေမဲ့အဆုံးတမလိမ့်မလေးနိုင်သွားပြီဗျာနော်5 6 5 6ဟုတ်တယ်ကိုဘူလိုက်ရှုံးထွက်ဗျာကိုကြီးကဲ6 over တတကြီးစပစ်လုံးပောက်ပြီဗျာနော်6 over ဘေး6 over 6 over ဗျာ6 over ဟောမှာနော်ကပ်ဘူး6 over ချုံးရင်ထွက်ပါလေဗျာဟုတ်တယ်ဟန်တာမထွက်သေးပါဘူးเนาะဟန်တာနဲ့ကြောက်ကြော်ရှိပါเนาะညနေကစစ်အောပါဗျကောင်းပါเนาะတသားကြီးစစ်အောပါမတူစစ်အောပါဗျာเนาะစစ်အောပါဟုတ်ကဲ့ပါကိုကိုစစ်အောစစ်အောပါတို့ထိုင်အပ်ပေးနေပါဟုတ်ကဲ့ကျေးဇူးအများကြီးတင်ပါเนาะဆောင်းပါဘုရားအောင်ပါဦးနေမင်္ဂလာပါဗျာကကြီးကဘိုင်းနေရောကြိုက်ကို6 on 6 on ပါဗျဟုတ်ကဲ့ညာသားလေး
ကောင်းပါတော့တတကြီးစစ်ဩပါတတကြီးကတော့သုံးမြန်တော့ခေါင်းလည်းပဲအလုံးလုံးနေတွေ့ရသူခေါင်းကစကေးကတကယ်ခေါင်းလည်းပဲဘယ်စစ်ဩစစ်ဩပါမတ်တူစစ်ဩပါဗျာနော်ဆိုင်ဦးစစ်ဩပါတတကြီးကယူရိုကနည်းနည်းလေးโอเคပါတော့ထိုးတဲ့ပုံစံမှာပြန်နော်ကပ်ဘလူးကနည်းနည်းတာပဲကဲကပ်ဘလူးရဲ့ position အလုံးပေါက်ပြီနော်7 6ပါ7 6ပါဗျာနော်တယောက်ကျတော့စပစ်စကားပြောတာဖြစ်တဲ့အတွက်ဘယ်ဝဲစင်မှာတော့ကပ်ကနည်းနည်းတာပဲနော်7 6ပါဗျအသက်ရှင်ကတော့တတားကြီးအများကြီးတာပါဗျာရရရရကဲ8 6ပါနော်ကပ်ဘလူးရှင်းမနဲ့ site ချိန်ပြီဗျာနော်8 6ပါကောင်းနေတဲ့မြင်လာပါဗျ။ရှင်မ။တော်ဝင်လေးရွေးရှင်ရခက်ကစားမယ်။ဆော်ယူနိုက်တက်တင်းနဲ့ဒေါ်လူနဲ့တင်းအားသာသမားများစီစီပြုတ်ပေးတာပါဗျာ။အဲ8 10ပါ။ဟေး။ကဲ8 10ပါနော်။8 10ပါ။ဒီသဒ္ဒိုင်တိုင်းရော။တိုင်းရောကော။ခင်းမလာပါဘူးပေါ့သူရေနော်။ကိုလေရတော့ပေါ်ဒီဝါမီလေရတော့ဝါတဲ့နှစ်ပွဲရှိတဲ့ခက်ကစားမှဖြစ်ပါလေ။ဒီမှာဝါတဲ့ဖြစ်ဇွန်လိုက်တဲ့တင်းနဲ့ဇွန်လိုတဲ့တင်းဒုတိယဝါတဲ့ဖြစ်ဆယ်ရဲကိုတင်းနဲ့ယူပဲတင်းလို့ရှိတဲ့ခက်ကစားတော့ဖြစ်ပါလေ။ကဲဒါပြီးတော့ဇွန်ယူနိုက်တက်နဲ့ဇွန်လူငယ်တင်းတော့အဲ့ပြီးလို့ရှိရင်တော့ဆယ်တဲ့ပုံနဲ့ယူပဲကြောင်းစီရတော့တွေ့မယ်နော်။အဲ့နှစ်ပွဲပြီးနော်။8 10ငါကတော့8 10ပါ8 10ပါကောင်းပါတော့တတကြီးစစ်အိတ်ပါစစ်အိတ်ပါစစ်အိတ်ပါနော်လေးယောက်တွေနှစ်ပွဲပြီးတော့ Friday တို့ပွဲလာမယ်နော်စစ်အိတ်စစ်အိတ်ပါကဲကပ်ပြတ်သရှင်တော့ပိုက်ကျော်ကဖြစ်တဲ့တော့7 8ပါတတကြီးတမတ်တက်ပါပြီဗျဆယ်တဲ့ဘောကကျောင်းတိုက်တို့ပွဲလာဆိုတော့ဟုတ်ပါတယ်ဗျ7 8 7 8ပါ7 8ပါဟာလာလီယာအဲ့ချဲလဲတော့ခက်ခေါ်ကဲတတကြီးရှဲလက်မယ်ဗျာနော်ကပ်ဘလူးရဲ့ပုတ်ချင်းကတော့6တောက်ဒီဘက်ကိုကြော်လာတယ်ဆိုရောရှဲလက်ခေါ်ရတယ်နော်ရှဲလက်ခေါ်ပြန်ပြန်နော်တကယ်ရင်ခုန်ဖို့ကောင်းပါတယ်ရှဲလက်ကတော့ကဘလူရဲ့ပုတ်ချင်းပိုက်ကိုကြော်ရရင်တော့တတကြီးလုံးဝမကြော်ပါဘူးခင်ဗျာကဲမြန်ပါဗျာနော်လုံးဝမကြော်ပါဘူးခင်ဗျာနော်ဟုတ်တော့တတကြီးတော့ challenge ခေါ်ရမှာတော့ကဘလူကတော့တတကြီးရဲ့ challenge မအောင်မြင်လိုက်ဘူးခင်ဗျာနော်ကဲကဘလူစားပစ်ပါတတကြီးက challenge နဲ့တင်ခေါ်ပါရနော်တတကြီး challenge ကုန်ပါပြီနော်ထပ်မံတော့ခေါ်လို့ရတခါခေါ်9000နဲ့နော် 8 7 8 7ပါ 7 ပါအော်7 8ပါနော်ဆယ်လန်းတော့ခေါ်ခွင့်ရှိပြီပါနော်သူတို့ကတစ်ခါခေါ်ရင်တော့9000ပါမှန်ရင်တော့ပြန်ရမှားရင်တော့မရဘူးပြန်နော် 7 8 7 8ပါဗျမိပါပြီကဲကပ်ဘလူးရှဲလန်းပြန်ခေါ်ပြန်ပြီနော်တတားကြီးကတော့ပုတ်တဲ့နေရာမှာပိုက်ကြော်တယ်ဆိုပြီးကပ်ဘလူးကရှဲလန်းပြန်ခေါ်ပြန်နော်ညံပါတယ်ဗျာနော်ရှဲလန်းနေရာတော့ဒီကြွေးမင်္ဂလာပါလေကွန်မင်းသားကြီးဟုတ်ကဲ့ပါလေမကြောပါဘူးခင်ဗျာကဲမကြောပါဘူးရေတော့ရှဲလန်းနေရတော့ဘယ်သူမှမအောင်မြင်ဘူးဗျာနော်8ဩပါဗျာ8ဩဟာ8ဩ8ဩပါဝင်းနေမင်္ဂလာပါညီနော်ညီသားကိုလာမသိဘူးဗျာဆောင်းပါဆောင်းချေမတ်တူ8ဩပါ8ဩဆောင်းပါဆောင်းချေမှာဗျာနော်ဟေးအေးအေးအော်ပါကျွေးရောလာလို့မြင်ဝင်ခေါ်တာဘယ်ကရှင်လေးကောင်းပါတော့စာပြစ်ကလည်းဟုတ်ကဲတတားရဲ့တိုက်ချင်းဝေးဝါဖြစ်တဲ့အတွက် 98 ဖြစ်ပြီနော်ကဘလူးအမတ်တက်ပါပြီနော် 98 ပါဟေးဟုတ်ကဲထိုင်းကနေအားပေးနေ 98 ဟုတ်ကဲပြောပြမယ်ကုမသားကြီးတော်တိုင်းငါတို့စနစ်ထုံးကမင်းကစောကြီးကြီးသွားတော့နေကိုစနစ်ပြောပါစနစ်ထုံးကဆောက်လာတာရတယ်8 9ပါ8 9ပါဗျာနော်8 9ပါအဲဇင်ကိုကိုမောင်ကြီးကြောက်ကြောက်ပွဲမခတ်သေးပါဘူးနော်ကြောက်ကြောက်ပွဲနေ့လည်းဟုတ်တယ်နော်ခက်ကြီးကပေးတာနေ့လည်း2နာရီဝင်းစလာဖြစ်မယ်နော်ဒီပွဲပြင်း4ရောက်တဲ့ပွဲစဉ်2ပွဲစလိုက်လွှင့်မယ်4ရောက်တဲ့ပွဲစဉ်2ပွဲလွှင့်ပြီး Friday တို့ပွဲလာအောင်ပါဗျာနော်အဲ့ပွဲပြန်လာပါ8 9ပါခလေးလေးနိုင်သွားပါလေဗျ
ကဲတတိုင်းစားပဲပိုက်ထိုးတယ်နော်9 8ကဘလူးစားပဲပါ9 8ပါဟုတ်ကဲ့ကိုတမ်းမင်းကြီးနိုင်သူကစူးစားပြီးထိုးနေတယ်ဗျာသူရိုးရိုးနဲ့သူအားနေတယ်ဗျာအဲကြောင့်မလားကဲကဘလူးစားပြီးလဲဝေးပါဗျာနော်8 9ပါဟုတ်ကဲ့မှ8 9ပါ8 9 8 9ပါကောင်းပါနော်ကဘလူးစားပြီးပါဗျာနော်9 8ပါဟေးကဲကဘလူးစားပြီပါနော်9 8ဒီကြွေးကျိုးစားဟုတ်ကဲ့ကွန်မန်ဒါကြီးစားကဲကဘလူးစားပြီလဲစိတ်မောပိုက်မကြော်ပြန်ပြီနော်ဟုတ်တယ်ဇိုးလေးနော်ဟေး8 9ကိုစားလေးနေပြီးတော့အပိတ်နေဟုတ်ကဲ့ပါဗျကွန်မင်းမင်းရေမင်္ဂလာပါကူကြီးအော် 9 off ဖြစ်သွားပြီเนาะတတားကြီးအမှတ်တက်ပြီเนาะ 9 off ဖြစ်သွားပါပြီเนาะအမှတ်တူသွားပါပြီငါကြီးကိုနောက်လန့်ဟုတ်ကဲ့ကိုနာကျော်ကြီးကဲတတားကြီးစာပြစ်တလုံးပေါက်ပြီเนาะလက် 9 ပါလက် 9 ပါဗျတကယ်ကြီးကိုရင်တမမကြီးရတဲ့ပွဲကောင်းပဲဗျာเนาะဒီပွဲစဉ်ကတော့မားခံလို့မရဘူးเนาะအန်ဒီယဆုံလည်းရောက်နေ9 8ပါအော်တန်း9ပါဗျအမှတ်တန်းနိုင်ပါဟေးကလေးလေးနိုင်ွားရေကွာ10 9အော်ဆောင်းအိန္ဒိယနေရ9 10ပါအမ9 10ပါနော်9 10ပါအကျောင်းဆရာဒါတတားကြီးရဲ့နီးပြပါနော်အဲ့တော့အူဆောင်ထားတယ်နော်ကွန်မန်ဒါကြီးအကြွေးတန်ရွယ်ဆရာကြီးလာတော့မဟုတ်ပြဆရာကြီးတော့မဟုတ်ဘူးဒါပေမဲ့သူကတတားကြီးကိုနီးပြတဲ့တတားကြီးရဲ့ဆရာပဲလေဗျာနော်ကိုကွင်းကကုသိုလ်တော်ဘုရားဝင်တယ်မှာကိုကြီးဟုတ်ပါတယ်မင်္ဂလေးပွဲပါနော်တန့်စင်ကိုကဲတတားကြီးနဲ့ကပ်ဘလူးနဲ့တော့ဒါအပြင်မှာခြေဝဲတွေတော့တဲဖို့ခက်ခဲတဲ့ပွဲပါနော်ဒီပွဲစဉ်ကဒါဝါသနာရှင်တွေကတော့တကယ်ဘယ်ရရခဲ့တဲ့ပွဲကိုကြည့်ကောင်းကြည့်ရကြည့်နေရတယ်လို့ပဲကျွန်တော်မြင်တယ်နော်ကဲကပ်ဘလူးစပစ်ပါ9လက်ပါဗျာကောင်းပါနော်တတားကြီးလက်9ပါ9ပါနီးပြတွေပါနဲ့ပါတယ်နားချင်းသိပ်ပြီးကပ်ပါတို့မျိုးမေးရက်ဆက်တယ်နော်ဆိုင်ဝါဆိုင်မလက်လက်ပါလေနော် 9 လက်ပါ9ကျမ်းပဲဗျဟုတ်တယ်ကိုသမ်းမီတတိုင်းစားပစ်ကောင်းတော့နိုင်တော့နော်ခေါ်ချင်းတက်ချင်းတွေအများကြီးတာလीနော်တတိုင်းကြီးကဒါမဲ့စားပစ်ကြအဲ့လောက်မရှိကဲကဘလူးစားပစ်ခြေကုံတလုံးပေါက်ပြီနော်လက်ဩပါလက်ဩပါဗျာနော်စားပစ်အားကြတော့ကဘလူးကိုမမီဘူးဗျာနော်တတားကြီးကစားပစ်အားနဲတယ်ဗျာလက်ဩပါဗျာနော်တန်းဩမတ်တူတန်းဩပါကဲကဘလူးစားပစ်တလုံးထပ်ပေါက်ဗျာနော်11တန်းပါတော်တယ်ကိုထားရေကွန်မင်းကဖိုင်နယ်တက်သွားတယ်ဘယ်ဘန်တန်းပါဗျာနော်ဘလူးဝဲကိုတက်ရောက်ပါပါကြီးကွန်မင်းကကြောက်ထက်တက်သွားတာဘလူးမှမပါဘူးနော်ဟုတ်တယ်ကွန်မင်းသားကြီးပြီးမှပြောလိုက်မယ်နော်ကွန်မင်းကဖိုင်နယ်တက်တော့ဒီအောင်ထက်တယ်ဘယ်ကြီးကျောင်းဆရာပြန်လို့ပြောတော့ဘယ်ဘန်တန်းဘယ်ဘန်တန်းပါဘာနေပြီးတော့ခန်းနာပါလေကျောင်းဆရာကိုကျွန်တော်ကောင်းပါနော်စပစ်ကလည်းကဲတန်း11ပါတန်း11ပါဟုတ်ကဲ့ဟုတ်ကဲ့ချစ်ဖေကြီးမင်္ဂလာပါဗျာကိုကြီးဟေး10 11တန်း11ပါဟော11တန်းပါအမ11တန်းပါကိုဟိတ်တဲ့ပြိုင်နေတော့သူတို့၄ယောက်တည်းပွဲစဉ်ပါပါတော့၄ယောက်ကြီးပွဲစဉ်အကြောင်းစရာမပါဘူး11တန်း11တန်းပါ
မိသွားပြီရပြီကွာကဲတွဲတက်ဖြစ်ပြီเนาะကပလူအမတ်တက်ပြီเนาะတွဲတက်ပါတွဲတက်ပါလေတွဲတက်ပါတွဲတက်ပါပဲเนาะတောင်းတတိုင်းတောင်းကပလူစနမတတိုင်းဆဲမှာပါဗျဟုတ်ပါဟုတ်တယ်ကောစောချိုင်းရီဒါမဲ့လဲစပိတ်ကဝမ်းမစပိတ်စကားပြောเนาะစပိတ်ကတော့ကပလူမမီဘူးဗျတတိုင်းကဆိုင်ရဲလင်းနိုင်မပေးပါဘူးเนาะဖိုက်ပြီးမကြမ်းပါဘူးသာသာရဲ့တို့ကရိုးချင်းပါဗျာတို့နေရကြဗေဟုတ်ကဲ့ကိုဝနာကျော်ကြီးတွဲတန်တွဲတန်ပါကောင်းပါเนาะတတကြီးတန်တွဲပါတယောက်တည်းတန်ခွေရှိပါเนาะဟုတ်ကဲ့ကိုမင်းသားကြီးနေပါအောင်เนาะပြီးမှပွဲပြီးမှကျွန်တော်ပြပေးမယ်သူเนาะကိုမင်းသားအဲ့တမှာပြောမကပြီးတော့မယ်เนาะမကလည်းတန်တွဲပါတန်တွဲဟန်တပွဲနေ့လည်း2နာရီလောက်မှဖြစ်မယ်ဗျာကွเนาะ2နာရီတော့မဟုတ်3နာရီဝင်ကြတော့မှဖြစ်မယ်ပြီးပါပြီတိုင်းပြီးပါပြီဗျာเนาะမိပါပြီကဘလူကဲကောင်းပါနော်တတကြီးကဘလူရဲ့တက်ရှင်ကိုဆယ်ပြီးတော့အပိုင်ခွင့်ရေးပြန်တက်ရပြီမလဲကဘလူကပြန်ဆယ်သွားပြီနော်တတကြီးရဲ့ခေါင်းတက်ရှင်ကိုအဲ့တော့ကြောင့်တတကြီးအမှတ်တက်မဲ့အခွင့်ရေးကဆုံးချုံးသွားတယ်နော်တွဲတက်ပါဟန်တာပွဲညနေ3နာရီခွဲ3နာရီလောက်မှဖြစ်မယ်ကွေနော်ဘာလို့လဲဆိုတော့ဂျားထဲမှာ၄ရက်တော့ပွဲစဉ်ရှိသေးတယ်နှစ်ပွဲခက်ကင်ပါမိပါပြီကဲဟုတ်တမ်းပါဟုတ်တမ်းပါကပလူတမတ်ထက်တက်သွားပြီနော်ဟုတ်လက်ပါဟန်တာနဲ့ကြောက်ကြောက်မိုက်တယ်ဟုတ်ကဲ့ကိုကြီးမိုက်ပါနော်ကြောက်ကြောက်လည်းမိုက်တယ်ဟန်တာလည်းမိုက်တယ်နော်ဟေးတာဒီတန်ညနေ3နာရီလောက်ပါ4ရက်ပွဲ2ပွဲတော့4ရက်ပွဲကွာ2ပွဲကျန်ကောင်းပါကွာစားပစ်ကလည်းရပါပြီကွာရပါပြီမိပါပြန်ပြီမိပါရပါပြီတော့ကဲ point တမ်းပါကဘလူကတော့ဒိန်ကြမဲ့ရပါပြန်ပြီတော့ point လက်ပါတပါကစားမဲ့တယ်ဟုတ်ကဲ့ကော်မီမဲ့ရေ40 point တမ်းတော့ပြန်တော့ point တမ်းပါ point လက်ပါမဟုတ်ဘူးမင်းတို့ကထားလိုက်ရတယ်လက် point ပါအဲ့ဒါကတ်တာတော့ဟုတ်တယ်တပိုင်းဆိုင်ပြန်ကြဟုတ်တယ်ကိုဝေလင်းတို့ရဲ့ဒိတ်ကဘိတ်ဆုံးပဲဗျအဆက်အပင်းနေတယ်မူးချုံမူးချုံဟမ်မူးချုံမူးရှယ်ဘောကြီးကိုဇော်ယူတိုက်တဲ့ဇော်လူငယ်တင်းဒီဟာပြင်းတော့၄ရောက်တွဲပွဲစဉ်စပါမယ်နော်မနှုတ်ပါဟုတ်လားနော်ကရင်လေးတို့၄ရောက်တွဲပွဲစဉ်ရှိပါတယ်ဇော်ယူတိုက်တဲ့ဇော်လူငယ်တင်းပါနော်ကကြီးနဲ့ကိုကြီးနဲ့တွေ့ရင်ကောင်းပဲဟုတ်ကဲ့ကိုကြီးဒါတော့တွေ့ကြမှာတော့တက်လာတော့တယောက်နဲ့မို့တယောက်နဲ့တွေ့ရင်ကောင်းကြအောင်လောလောဆယ်ကကြီးနဲ့တတိုင်းပွဲစီလိုပဲအာရုံစိုက်ပြီးကြည့်ပါတော့ကိုကြီးချက်လာတော့ဟေးကကြီးလေးဆရာဒီကကြီးလေးဟုတ်ပြန်မယ်ကြည့်ဦးကိုမင်းသားကြီးနောက်နေကကြီးလေးဆရာဟုတ်တယ်ဟုတ်တယ်မင်းနောက်ဆရာကိုကကြီးလေးတဲ့ငါကတော့10 point ပါမမကြီးနဲ့ကကြီးစားပဲကောင်းလုံးနေဟုတ်တယ်ဗျဟေးကဲတတိုင်းစားပြီးတော့လက်ပွိုင်ပါဘယ်ရောက်တယ်တတိုင်းစားပါနော်ကဲတတိုင်းစားပဲအနေငယ်လေးဝေးပါဖြစ်တဲ့အတွက်ပွိုင်လက်ပါတတိုင်းပါပဲဝေးတယ်ကကြီးဘယ်ဆိုဒီပွိုင်တန်းပွိုင်လက်ပါလက်ပါဒီလေးစိုက်ပြီဒီမစိုက်ပြီနေပါတော့နေပါတော့ကောင်းတော့ကားရမကြည့်ဘူးမိပါပြီမိစားခွာဟာကဲလက်ပွိုင်ပါကဘလူရဲ့ခေါ်ချင်းကောင်းပြီပဲလေပုတ်တဲ့နေရာမှာတော့လွဲချော်သွားဖြစ်တဲ့အတွက်ပြီးဆုံးမဲ့အခွင့်ရရတော့ဆုံးချုံးသွားပြီနော်ဟုတ်ကဲ့ကရင်လေးကိုအားပေးနေရလို့တိုင်းကြီးဟုတ်ကဲ့ပါကောင်းကြီးမပြေပါဘူးဒီဘက်တင်ကဘလူရဲ့ဆောင်ဟုတ်တယ်ဟာလောလာလို့ကဲကောင်းပါတော့တတကြီး11 point ပါဗျ11 point ပါနော်ဒီပွဲနိုင်ကတ်တီးကဘယ်သူနဲ့တွေ့မှာလဲအခွေးအဲ့ဒါမသိသေးဘူးနော်
ညာခင်းနေကြာလေလာရကူအောင်ဘယ်ညာကြီးနေတင်ပေးပါကြလိမ့်မယ်နော်ဆိုင်ရဆိုင်ရပေးတယ်ကျွန်တော်ပေးလို့ပါဦးညာတို့တင်ပေး 11.1 11 point ပါကဲတတားကြီးစားပြီးနေငယ်ဝေးဝါဖြစ်တဲ့ point 11ပါပဲနော်40 point 11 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 point
ဒါကြောင့်ဗာပြောတယ်မြန်မာပြည်ပြန်မလာဘူးလားဒါဒီကွန်ပျူတာကြီးမြန်မာပြည်ပြန်မလာဘူးလားနော်လာလိုင်းတော့နေပါတော့ဆော့ပြီလိုင်းနေပါဆော့ပြီမယ်ကွန်ပျူတာကြီးနော်နှစ်သုံးလားလားနှစ်သုံးပါတော့ကွန်ပျူတာကွန်ပျူတာကြီးနှစ်သုံးပါတော့နော်ကွန်ပျူတာကြီးနှစ်ဒီဘက်ကသုံးပါဗျာဘာပြီးနှစ်ဆော့ပြီမယ်ဘာပြီးနှစ်ပါအကောင်းလုံးပါတသားကြီးရဲ့ပြန်လာတော့မှာဟုတ်ကဲ့ပါဗျာအနာဘွဲမပြေးသေးဘူးလေနော်ကျွန်တော်တို့ဒါဘွဲပြေးတယ်တောင်းငပိုင်ပိုင်ပိုကြည့်ကောင်းပဲကိုငင်းကြီး၅ပြည့်နှစ်ဖြစ်တဲ့အတွက်ငပိုင်ကမပြိုင်တာဖြစ်တယ်မယ်ပဲနော်၅ပြည့်နှစ်ကျော် तू အခြေခံပိုင်းဆိုင်ကျော်အားနေလေနော်အကြောင်းမလို့ तू မပြိုင်တာပါပဲနော်ဒေးဒေး 40.11 point 11မှာဟုတ်တယ်ကိုငင်းကြီး၅ပြည့်နှစ်လေနော် तू ပြောတာ၅ပြည့်နှစ်ပါပဲအင်းမင်းမဆိုးဘူးနေမဆိုးမင်းကလေးရောကောင်းပါနော်တသားကြီးလေမန်ပွိုင်ပါဗျမင်းစီသူရဲ့ကြောက်ကြောက်တော့ပွဲ2နာရီခွဲဝင်းစင်တော့မေးပြီကွာကြောက်ကြောက်နဲ့ဟန်တာနဲ့2နာရီခွဲဝင်းစင်တော့ဖြစ်မယ်ပဲဘာလို့လဲဆိုတော့၄ရောက်တဲ့ပွဲတွေဂျားထဲမှာရှိသေးတယ်နော်နှစ်ပွဲလေမန်ပွိုင်ပါလေမန်ပွိုင်ပါကဲတွဲပွိုင်ပါကဘလူးရဲ့ခေါင်းတိုက်ရှင်ရတော့ပိုက်မချော်တာဖြစ်တဲ့တွဲပွိုင်ပါနော်တတားကြီးအမတ်လိုက်လာပြန်ပြီဗျာနော်တွဲပွိုင်ပါဗျာအထက်ကမပါပါဘူးကိုကျော်စင်ကြီးနော်ဟုတ်ကဲ့ပါဦးချက်ကြီးကျေးဇူးပါဗျာကိုထုရေးစားပစ်ရင်းရမှာဟုတ်ကဲ့ရင်းနေပါနော်တို့လည်းဘယ်ကြီးတွဲဖို့တူပါအဝဲကွာ point တွဲပါဖားရတယ်မူပေါက်ခံရတယ်ကူလေတွဲ point ပါနော်တွဲပါဗျာနော် 40 point ကဲကဲစားပြပါနော် point တွဲပါကဲကဘလူးစားပြကတော့ပိုက်မချော်တာဖြစ်တဲ့အတွက်တွဲ point ပါနော်တတားကြီးအခွင့်ရပြန်ရပြန်ပြီဗျာနော်ကိုတို့ကရောက်နေပါပြီနော်ကျမ်းပါရောင်းတို့ပါဗျာအကြောင်းပြီနော်ရောက်နေပြီတွဲပွိုင်ပါတွဲပွိုင်ပါဟောမှာနော်ကပ်ဘလူးပွိုင်တွဲပါတွဲပါဟုတ်ကဲ့ကိုဝေလင်းထွန်းကြီးမင်းလည်းမပြန်နေဘူးကျွန်တော်ရယ် point 40 point တွဲ point တွဲပါအေးရကောင်းပါတော့သတ္တကြီးတွဲ point ပါရအောင်ပဲ3လုံးပဲ6 3လုံးအောင်ပြီးဘူး3လုံးပါငူးလို့ကွာအဲ့လိုမျိုးပေါ့ကွာ။တရားဦးကညတစ်ပိုင်းတော့တော့တာ။ကဲသတ္တကြီးဆောင်းနော်။ဟိုတူပါ။ဟုတ်တယ်ကိုရန်နိုင်ကိုကြီး။ဒါပဲတားလေး။မိွားပြီ။ကဲကောင်းပါတော့သတ္တကြီးဟုတ်ပွိုင်ပါ။ဟုတ်ပွိုင်ပါတော့တကယ်ကပ်ဘလူးရဲ့တက်ချင်တော့တလုံးဆယ်ဝပါတော့တကယ်တန်ဖိုးရှိပါတော့သတ္တကြီးအတွက်ကတော့ဟုတ်ပွိုင်ဖြစ်ပြီနော်။ကဲဒါတော့ဂျူးတွေမရှိဘူးပြန်တော့။အကယ်၍သတ္တကြီးစာပေနှလုံးထပ်ပေါက်ခဲ့ရင်တော့တတားကြီးအနိုင်ရရှိမှဖြစ်တယ်ဗျာနော်ကဲဟုတ်ကြခန်းနေဗျာနော်ဟုတ်ပွိုင်ပါဟုတ်ပွိုင်ပါပွိုင်ဟုတ်ပါပွိုင်ဟုတ်ပါဟုတ်ပါဟုတ်ပါကဲကဘလူးစားပြပါနော်ဟေး 40 point 30
ကဲကဘလူးစားပစ်ပါဟုတ်ပါကဘလူးစားပစ်ပါလေနော်အားလေးရတားလေးကောင်းပါတော့တတကြီးဟောက်ပွိုင်ပါကောင်းစကဲတကယ်ကောင်းလို့လေနော်ပြက်ချင်းကိုလိုက်တိုက်ပါကဘလူးဆယ်လို့မရလိုက်ဘူးနော်ဟုတ်ပွိုင်ပါနော်တတကြီးစားပစ်ရင်းတော့ဟုတ်ကဲ့ပါဗျရင်းနေပါသူလဲစားပစ်ကိုရင်းရပါကျောင်းဆရာပါပါတယ်ဗျနော်ဟုတ်ပါရှေ့မှာထိုင်နေပါနော်သူ့အတင်းရှိပါတယ်နေ့လေဆော်ယူနိုက်တက်တို့ဂျော်ယူငယ်တို့တင်ပြီးလို့ရှိရင်သူတို့နဲ့ဆယ်တဲ့ပုံနဲ့ခတ်ပါပါနော်တတိ42ပွိုင်ဟုတ်ပွိုင်ပါဟုတ်ကဲ့ဟေးပွိုင်ဟုတ်ပါပွိုင်ဟုတ်ပါဗျအဲ့မကြည့်ရတာမတက်ရဲ့ပွိုင်ဟုတ်ပါကိုဆိုလင်းထိုးရင်လုံနေရနော်ဒီဘက်ကတတကြီးရက်လဲမညံ့ဘူးလေနော်ကိုကြီးဆက်ကတော့ point ဟုတ်ပါထင်တလောက်မလွယ်ဘူးလေနော်ကိုကြီးအဲ့ကြောင့်မလို့ကဘလူးဆောက်ရအောင်နော်တကယ်ရှိတယ်ကိုကျော်စင်းကနော်ညနေ၄နာရီလောက်မှဖြစ်မယ်နော်ကွာထစ်လို့ကိုကြီးဟုတ်ပါဗျာနော်၄နာရီလောက်မှဖြစ်ပါမယ်နော်ပါတယ်အေးကဲတတားရဲ့ပြည့်ရှင်ရောဝေဝါပြည့်တဲ့အတွက်15မှ73မှနဲ့ကဘလူးအနိုင်ရချိသွားနော်ကဲလိုင်းပေါ်ကြီးစုကြတဲ့ဝါဒရာချင်းညီကိုလည်းခြေနဲ့နှစ်တက်မယ်လို့ထင်ပါတယ်နော်အားလုံးကျေးဇူးတင်ပါတယ်နော်